ော်လမြိုင်မြို့နယ်နဲ့ချောင်းစုံမြို့နယ်တွေမှာညမထွက်ရအမိန့်ကိုည10နာရီကနေနနက်4နာရီအချိန်အတွင်းအစည12နာရီကနေမနက်4နာရီကိုပြောင်းလဲသတ်မှတ်လိုက်ကြောင်းမွန်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီနဲ့နှိစက်သူတွေထံကသိရပါတယ်။မွန်ပြည်နယ်အတွင်းမှာရှိတဲ့မော်လမြိုင်မြို့နယ်ချောင်းစုံမြို့နယ်တွေမှာရာဇဝတ်ကျင်ထုံးဥပဒေပုံမှ144အရထုတ်ပြန်ထားတဲ့ည10နာရီကနေနနက်4နာရီအတွင်းညမထွက်ရအမိန့်အစည12နာရီကနေနနက်4နာရီအတွင်းညမထွက်ရအမိန့်ပြောင်းလဲထုတ်ပြန်လိုက်ကြောင်းအဲ့ဒီအမိန့်ထုတ်ပြန်ချက်မှာသက်ဆိုင်ရာမြို့နယ်နယ်နိမိတ်အတွင်လူတချို့ဟာအများပြည်သူရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်ပျက်ပြားစေဖို့စိုးရိမ်ပွေရာရှိတဲ့အပြုအမူတွေကိုဆောင်ရွက်နေကြောင်းကိုတွေ့ရကြောင်းဒီလိုပြုမှုဆောင်ရွက်တာဟာတည်ငြိမ်အေးချမ်းရေးနဲ့အများပြည်သူရဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့ရဲရွာအေးချမ်းသားရဲကိုထိခိုက်စေတဲ့အပြင်ရုံးရင်းဆန်ခတ်မှုတွေဖြစ်ပွားစေနိုင်တယ်လို့ယုံကြည်ယူဆတဲ့အတွက်သက်ဆိုင်ရာမြို့နယ်တွေမှာစုဝေးတာဟောပြောတာရေတမျိုးမျိုးကိုအသုံးပြု၍ဖြစ်စေလူကိုယ်တိုင်ဖြစ်စေစီတန်းလှည့်လေတာလုံးစော်ဆန္ဒပြတာဖြက်စီးတာရုံးရင်းဆန်ခတ်ပြုမှုတွေကိုမပြုလုပ်ဖို့တားမြစ်လိုက်ကြောင်းအဲ့ဒီအမိန့်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်လူ၅ဦးဒါမှမဟုတ်၅ဦးထက်ပိုတဲ့သူတွေဟာသက်ဆိုင်ရာမြို့နယ်အတွင်းလမ်းမကြီးတွေအများပြည်သူသွားလာရလမ်းလမ်းသွယ်လမ်းကြောင်းဥယင်ဒါမှမဟုတ်အများပြည်သူနဲ့ဆိုင်တဲ့နေရာတွေမှာစုဝေးခြင်းမပြုလုပ်ဖို့နဲ့ည12နာရီအချိန်ကနေနနက်4နာရီအချိန်အတွင်းညမထွက်ရအမိန့်ကိုထုတ်ဆင်းလိုက်ကြောင်းသိရပါတယ်။ဒါအပြင်ဘီလင်းတထုံပေါင်မူတုံတန်ဖြူစင်ရဲ့မြို့နယ်တွေမှာလည်းအရင်ကထုတ်ပြန်ထားတဲ့ည8နာရီကနေနနက်4နာရီအတွင်းညမထွက်ရအမိန့်အစားည10နာရီကနေနနက်4နာရီအတွင်းညမထွက်ရအမိန့်ပြောင်းလဲပြင်ဆင်လိုက်ကြောင်းလည်းသိရပါတယ်။ဒါပေမဲ့ကြိုက်ထုံနဲ့ရေးမြို့နယ်တွေအတွင်းမှာတော့အရင်ကရာဇဝတ်ကျင်ထုံဥပဒေပုံမှ144အရထုတ်ပြန်ထားတဲ့ည8နာရီကနေနနက်4နာရီအတွင်းညမထွက်ရအမိန့်ကိုပြောင်းလဲပြင်ဆင်ခြင်းမရှိသေးဘူးလို့သိရပါတယ်။